ဖြစ်ချင်တာဖြစ်လို့ဖယ်ရပါမလဲကျွန်တော်ပြဿနာလေးပါလေရေးရပြီးတော့တနေ့တော့လူငယ်တွေကရက်ွက်ထဲကလာပြဿနာအပ်တယ်ဆရာနေရဲ့တဲ့အလွမ်းပြဿနာလေးတပုတ်လောက်ရေးပေးပါဟာမင်းတို့ကွာလွမ်းပြဿနာမလုပ်ပါနဲ့လုပ်ပါဆရာရဲ့တဲ့ကျွန်တော်ကအလွမ်းပြဿနာလေးတော့မရေးတတ်ဘူးမင်းတို့က15ရက်လောက်ပဲရက်ရတယ်ဆိုတော့နေမင်းသမီးရောမင်းသမီးကတော့တကယ်အစ်စ်ပါတဲ့ငှားထားတယ်ဟုတ်ပြီတခါတော့ကထွေးညိုဆိုတော့ကောင်မလေးယူအားမှရှိတယ်သူ့ချစ်သူကဟိုးတိုင်းပြည်တောင်ဝန်ထမ်းဆောင်တယ်ရှည်တန်းမှာဒီနေ့ရှည်တန်းကခွင့်ယူပြီးပြန်လာရင်ကိုသစ္စာနဲ့ထွေးညိုနဲ့ပေါင်းရမယ်အဲ့ဒီအချိန်မှာပဲမမျှော်လင့်မဲ့ထွေးညိုလို့ရွာမှာကြမ်းခဲ့တာကိုကိုကြီးတာတင်တော့ဖြက်စီးလိုက်နှမကြီးများလက်ကတော့ပါရဖြက်စီးလိုက်တဲ့အခါမှာသူ့ဘဝလူလုံးမလှတော့ဘူးဆိုပြီးတော့ဒီဘဝနေလို့လည်းမထူတော့ဘူးဆိုပြီးတော့ဘိုင်းမုံသွားပြီးတိုင်တယ်ဘိုင်းမုံရဲ့ကိုသစ္စာလာရင်သာပြောလိုက်ပါတော့ကျမသစ္စာရှိရှိစောင့်တော်လည်းပဲကျမဘဝမလှတော့ဘူးအဖရဲ့ဆိုမိုးကြီးလေကြီးကြတယ်မုံတန်းကြတယ်အထက်ထွေးညိုကဖြက်ပြီးတော့ချောင်းနဲ့ကြတိတ်ခိုင်းကပြုတ်ကြထွေးညိုလေးစုံတော့မှလိုက်ကချလွန်းเสียပေါ့ကိုသစ္စာလိုင်းတော့ဟိုးကလွန်းเสียဒီမှာနောင်ဘဝများမှပေါင်းပါစီလို့ပြောလိုက်ပါဘာကြီးမုံရဲ့ပေါ့ဘာကြီးမုံလည်းညောင်ကိုင်းကြီးကိုဖဲလောင်းလေးကိုပွိ့ဩဖြစ်ရလေထွေးညိုရဲ့ပေါ့အဲ့မှာကလကားချတော့မျက်ရည်နဲ့ပြန်ကြရမယ်ပေါ့ကျွန်တော်ရေးပေးတယ်ထားပါတော့တကယ်လည်းကတယ်ညနေပိုင်းကလေးကဒီပြက်ဆက်ရောက်မဲ့အချိန်ကျတော့ညောင်ကိုင်းကြီးကိုဒီလိုနေရာကနေကျိုးနဲ့ဆွဲထားရတယ်ခုတ်ပြီးတော့ထွေးညိုလိုင်းပြုတ်ကြအောင်လို့ဘာကြီးမုံကလည်းတဲလေးနဲ့ဟိုဘက်မှာမိုးရီလေးတွေကလည်းကြာတာပေါ့ကျွန်တော်တို့က effect တွေလောက်ရတာပေါ့အဲ့တော့မင်းသမီးကတကယ်မင်းသမီးဆရာကထွက်လို့ရပြီလားရပြီဘာကြီးမုံကခန်းမိုးနဲ့အတုတ်ကောက်နဲ့မိုးရီလည်းရွာနောက်ကလျှက်စီးတွေလည်းပြက်မိုးကျိုးတွေလည်းပြက်နေဘာကြီးမုံဘာကြီးမုံထွန်းကျူကပြေးဝင်ဟဲ့ဘယ်သူတော့ဟဲ့မိုးရီလေးတွေသမီးပါကိုတစ္ဆာလာရင်သာပြောလိုက်ပါတော့ဘာရဲ့ကျမဘဝမလှတော့ပါဘူးဟဟူကလွမ်းစီဒီမှာနောင်ဘဝများမှပေါင်းကြရပါစေလို့ဆုတောင်းပြောလိုက်ပါဟဲ့ဟဲ့ငါသမီးထွေးညိုဩဖိုင်ငါရငါကဘာခန်းရတဲ့သမီးရဲ့မောင်သစ္စာလိုင်းဘာပြောမှာပေါ့ဘာကြီးမောင်လည်းလိုက်ဆွဲတယ်မိုးရက်လေးလည်းဒါပေထွေးညိုကထွက်ပြေးတယ်ဒီဘက်ထိတ်တာရောက်တယ်ညောင်ခိုင်းကပြုတ်မကြထွေးညိုညောင်ခိုင်းနဲ့တဲ့တဲ့ချမဲ့ကောင်ကအေးတွေပြဲ့ပြီးတော့ကျိုးဆွဲထားပြီးအဲ့နေကျွန်တော်နရင်သွားအောင်ရတယ်ဟိုမှာထွေးညိုကဒီဘက်ထိတ်ရောက်လာမြင်ညောင်ခိုင်းကမကြသေးဘူးထွေးညိုကပါတယ်တကယ်မင်းသမီးဆိုတော့တပတ်ပြန်လှည့်ဘာကြီးမောင်ရေမတားနဲ့တော့မလွတ်လွတ်တာမတားပါဘူးညောင်ခိုင်းကမကြတော့မတားနဲ့ဆိုတစ်ခေါက်ပြန်သွားတော့ဘာကြီးမောင်ကနှခမ်းမွှေးချုပ်ပြီးပြီပြီးပြီလေသူခန်းပြီးတော့ဝင်မယ်လို့တော့ထွေးညိုတပတ်လှည့်လာတော့ပြန်ကတ်တော့ကန့်လန့်မဟုတ်ဘူးလို့တတ်ဟဲငါသမီးရဲ့သဘောပေါက်လိုက်ပြီဘာကြီးမောင်ကဖြစ်ရတယ်ငါသမီးရဲ့ဖန်ငါရငါကဘာကိုသစ္စာလာနာပြောလိုက်ပါတော့အဖသွားပြီဘာကြီးဆိုတော့မဟုတ်ကောင်ကကျို့လှုပ်ချထွေးညိုဘောမကြောက်ဘာကြီးမောင်ဘောသွားကြတယ်ဘာကြီးမောင်ကလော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 နဲ့ရှေ့ရထွက်တော့ဟိုကောင်လှုပ်ချထွေးညိုကပါတယ်ညောင်ကိုင်းကြီးကိုဘာကြီးမောင်ဘောဖဲဘာကြီးမောင်အလောင်းပွေဖြစ်ရတယ်ဘာကြီးမောင်ရဲ့ဖြစ်ချင်တာတခုဖြစ်သွားတာတခုအလွမ်းပြတ်စရေးခိုင်းတာဆရာနေရေးခိုင်းလိုက်တာဆိုပြီးလူငယ်တွေကရိုက်မယ်လို့သုံးရက်လောက်ရှောင်းနေရရဲ့ရင်နဲ့မပြန်ဘူးတဝါဝါနဲ့ပြန်သွားတော့ဒီကောင်တဲ့မလုံနဲ့လူငယ်ဆိုတာတကယ်ရိုက်ချင်တကယ်ရိုက်ချင်ကောင်းတယ်အဲ့တော့သုံးရက်လောက်ရှိမှပြန်လာပြီးတော့မင်းကွာမင်းတို့လည်းမင်းလူတွေမှစိတ်ညစ်ရတယ်ဂျားတဲ့တို့ဘာတို့ညာတို့ဟာတာပဲကောင်းပါတယ်ဆိုပြီးယူချောင်မှုချောင်တော့ပါနော်